တနင်္ဂနွေသာသမီများစေပွားရေးတနင်္ဂနွေသာသမီများအလှကုန်ပစ္စည်းရောင်းဝယ်ခြင်းစေပွားဖြန့်ဖြေးခြင်းစာရေးကိရိယာဖြန့်ရှိခြင်းနဲ့ကြောင်ရည်ရတနာရောင်းဝယ်ရေးစေပွားဖြစ်ပြီးအကျိုးများ၍နာမည်ကုန်သတင်းတွေကြော်ဆောင်မယ်ဖျားတီထီတင်ကျေးတွန်းလောင်ခြင်းစေဖို့ရေရင်းရေကန်ဒုဖို့ခြင်းတွေလည်းကောင်းပါတယ်တောင်အရက်ဆန်းပွင့်မယ်လူမှုရေးစကားပြောဆိုခြင်းကြောင်ရည်ရတနာရောင်းဝယ်ပြောဆိုခြင်
ကုန်ပစ္စည်းများပြည်တွင်းပြည်ပသို့တင်ပို့ကုန်ကူးခြင်းအကျိုးရှိတဲ့9:35မိနစ်မှညနေ9:59မိနစ်တွင်အရောင်းဝယ်ဖြစ်ထွန်းမဲ့စီးပွားတက်အကျိုးရပါလိမ့်မယ်အရှိရေ1:22:31ရန်မွေးသူတွေရအိမ်အောင်ဘက်ပြုထားသူတွေကတော့တောကများမယ်ဥစ္စာဆင်းရဲခြင်းနဲ့ဖောက်ပြန်ပြောင်းလဲဒုက္ခအပူကြုံအားလိမ့်မယ်ရတရအုံထမင်းပေါ်ပေါက်ပေါက်ဖြူပြီးနတ်စင်တွင်ကတ်လှပါတနင်္လာသားသမီးများစီးပွားရေးအပြိုင်ဆိုင်နေကြကအောင်မြင်တိုးတက်နေမှာဖြစ်ပြီးရန်လိုတိုက်ခိုက်သူတွေကိုလည်းအနိုင်ရပါလိမ့်မယ်ကြောက်အယောင်းဝဲသတိထားပြီးဆောင်ရွက်ပါပညာရေးနိုင်စိတ်မရောက်ဖဲအပေါင်းအသင်းတွေနဲ့အချိန်ကုန်နေတတ်ပြီးပြဿနာတွေလည်းရင်ဆိုင်ရမယ်တနင်္လာနံကာရှန်ကြောက်ခွေးကြောင်ကိုဝင်ဆောင်အဝင်မခံကောင်းပါအရှိရမိမိလှုပ်ဆောင်တာများတွေးဆောင်ဆွေးနွေးခြင်းအသင်းဖွဲ့ခြင်းမပြုလုပ်သင့်၍ခရီးသွားဆောင်မှာဆက်ရင်ပစ္စည်းစီကန်းဆိုင်ကိစ္စတွေအစသည်တို့သည်မတိမကျဖြစ်နေပြီးအထင်းငော့လေးတွေကြားကနေအောင်မြင်နိုင်အောင်ပြုလုပ်ရမယ့်အချိန်ကာလပဲဖြစ်ပါတယ်အနောက်ရမိမိလှုပ်ဆောင်တာများပြုလုပ်ခြင်းအဆင်ပြေ၍ငွေဝင်မယ်အရှိနောက်ရဆန်းပွင့်မယ်မိတ်ဆက်သေးဖွဲ့ခြင်းတွေးဆောင်ဆွေးနွေးခြင်းငွေရှင်းငါခြင်းအသင်းဖွဲ့ခြင်းထီထိုးခြင်းကောင်းပါတယ်အရှိရလင်မယားရှင်းရှင်းမိမိပိုင်သူပိုင်ပိုင်ဆိုင်မှုခန်းစား권ရှိခြင်းဟုအိမ်ရှံမြေအသွင်းပစ္စည်းအမှုခင်ရရာခြင်းများနဲ့မြေကြီးမြေငယ်အမွေကိစ္စရေးဆိုင်ရမယ်အိမ်နောက်ရေးကန်ကတော့ညံ့နေမယ်ရတရမိမိအိမ်ဖင်ရမှာပကံထဲတွင်ဆန်နဲ့မြေစာညွန်းကတ်လှူ၍ယနေ့ပိုင်4:00-5:30အတွင်းလိုရာစုကုန်တောင်းပြီးအညံ့ပြောက်စီရန်ဆုတောင်းပါအင်္ဂါသားသမီးများစီးပွားရေးအင်္ဂါသားသမီးများကြောင့်မြေရတနာကောင်းတဲ့တူဖို့ခြင်းအိမ်ရှံမြေရောင်းဝယ်ခြင်းအမခန့်လုပ်ငန်းဗန်စာအုပ်ဖွင့်အစုရှယ်ယာဝင်ခြင်းနဲ့အလုပ်သစ်လျှောက်ရှင်တရုတ်ဆောင်အင်တာဗျူးဝင်ခြင်းများလည်းကောင်းပါတယ်လုပ်ငန်းအောင်မြင်ပြီးငွေစုမိမယ်ဓာတိဝေဒနာများတဲ့ယောဂဆွဲကက်ရှင်ခွဲစိတ်ကုသမှုတွေလည်းကြုံရတတ်ပါတယ်အရှိတောင်အရက်နဲ့အနောက်ရက်ဆန်းပွင့်မယ်ကြောင့်မြေရတနာရောင်းဝယ်ခြင်းတူဖို့ခြင်းအိမ်ရှံမြေရောင်းဝယ်ခြင်းအလုပ်သစ်လျှောက်ခြင်းတရုတ်ဆောင်အင်တာဗျူးတွေအောင်မြင်ပါလိမ့်မယ်အနောက်ရက်တွင်မိမိလှုပ်ဆောင်တာများပြုလုပ်ခြင်းခရီးသွားရင်းဆောင်ပါအရှိရေအင်္ဂါသားသမီးများစနေယာဟုတနင်္လာသားသမီးများနဲ့အရှိရေအိမ်နောင်နဲ့ထိုနေ့နဲ့များနဲ့ပတ်သက်ပြီးဆင်းရဲဒုက္ခတွေကြုံရတတ်ပါတယ်ရရရတောင်အရဲ့ညောင်ပင်အောင်ရေတခွက်ရွှေတခွက်ငွေတခွက်ထည့်၍လောင်းလှူပါဗုဒ္ဓဘုရားသမီးများစီးပွားရေးကြောင်မြတ်ရတနာရောင်းဝယ်ခြင်းဒီဇိုင်းထွက်ရှင်လုပ်ငန်းရေနံစူးစမ်းရှာဖွေခြင်းများအကျိုးမြတ်များအောင်မြင်ဖြစ်ထွန်းမယ်တောင်ရဲ့အကျိုးပေးမယ်1:32ရက်နှစ်မွေးတဲ့သူတွေအလုပ်အကိုင်အဆင်ပြေပြီးဥစ္စာတူပွားမယ်အမွေရပြီးမြေဝင်ကိန်းရှိတဲ့မိမိလုပ်ငန်းနဲ့စနေတနင်္လာတနင်္ဂနွေတွေသားသမီးများအတိုက်ခိုက်များမယ်မနာလိုပျောကနက်ကင်ကြီးများပြုလုပ်ခံရတတ်ပါတဲ့အထူးဖို့တန်ပစ္စည်းရောင်းဝယ်သတိထားဆောင်ရပါလိမ့်မယ်မိမိလုပ်ငန်းဆောင်တာများလှုပ်ဆောင်ရတွင်အဝါရောင်းအပြာရောင်းဝတ်ဆင်ပါညောင်ရက်မျက်နှာမူကတင်းညွတ်တက်ကဲညွတ်နဲ့တနက်ခိုင်းညွတ်မျိုးမျိုးကိုလက်တဆုပ်စားဆောင်သွားပါအရှိရေးမှာခက်မယ်အိမ်နောက်ရေးမှာတော့အထူးဂယုဆိုင်ပါရရရမိမိနေနံကျူဖရားရင်မြောင်အယက်မျက်နှာမူပြီးတင်းညွန့်တက်ကဲ့ညွန့်နဲ့တနခါညွန့်များကိုကတ်လူဆူတောင်းပါစာသာပရိသတ်သမီးများစီးပွားရေး21, 24, 29, 34, 36, 41, 45, 63အသက်ပိုင်းခြားရှိသူတွေလုပ်ငန်းတွေလုပ်တာအမှုပညာလုပ်ငန်းလှုပ်ဆောင်ခြင်းစက်ပစ္စည်းအယောင်းဝယ်ထယ်လေးရက်လုပ်ငန်းကုန်ပစ္စည်းတူလောင်ခြင်းပြည်တွင်းပြည်ပတင်ပို့ရောင်းချခြင်းအကျိုးကောင်းပါတယ်။သာသာပရိသတ်သမီးများဆက်ရင်မီတရားစစ်အန်ရဲ့ကြုံနာမတော်တဆထိခိုက်တာတွေလည်းကြုံရတတ်ပါတယ်။ပညာရေးကဏ္ဍအစိုးရဝန်ထမ်းများအလုပ်အကင်အတွင်းအချိန်ကိုတိုက်ခိုက်တွေကြုံရပြီးအလုပ်ထွက်ရသလိုမိမိကိုယ်တိုင်ကလည်းအလုပ်ဟောင်းကထွက်ခြင်းစိတ်တွေပေါ်နေပါလိမ့်မယ်။ည7:48မှာည19:42အတွင်းလုပ်ငန်းရှင်များမိမိရဲ့လုပ်ငန်းဆောင်တာများရည်ရွယ်ချက်အစီအစဉ်အောင်မြင်ပြီးကြည်ပွားချမ်းသာမှုကိုရရှိပါလိမ့်မယ်။အရှိရေကြာသာပရိသတ်သမီးများအိမ်နောက်ရေးမှာတော့ကောင်းသောပြောင်းလဲတွေဖြစ်ပါလိမ့်မယ်အရှိရေအဆက်အသွယ်ပြည့်နေသူတွေကတော့ဆက်သွယ်ပြန်ရပါလိမ့်မယ်ရ
ရတရာအရှင်မြောက်ရဲ့ဖရာတွင်နှင်းစီပန်း15ပွင့်နဲ့စီမီခွက်9ခွက်ကိုပူဇော်ပါ။တောက်ကြသားသမီးများစီပွားရေးကျဉ်းလူဝတ်မြောက်ဆရာတွေကြောင့်လာမယ်နံပါတ်ကုန်သတင်းတိုးတက်မယ်ရည်ရထားသမီးရေးရေးတာလောက်ပါ။ကျွန်တော်ကြောင့်လည်းခွင့်လန်းကောင်းတွေလည်းရပါလိမ့်မယ်ငွေအားလူအားရှိသလောက်လုပ်ငန်းတွေတိုးချက်တင်ပါတယ်။အရှင်ရဲ့မိမိလုပ်ငန်းဆောင်တာများကိုလုံဆောင်ပါကအကျိုးပေးပါလိမ့်မယ်လူယုံသတ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
ဒီနေ့လာတာသမီးများစီးပွားရေးစနေသားသမီးများရုပ်ဝေးပြပါနိုင်ငံခြားအလုပ်ကံတမားတွေအဆင်ပြေနေမယ်တန်ခဲဟေလေလောက်သားနေအိမ်ရှမ်းမြေရောင်းဝယ်လုပ်ငန်းများဆောင်ရွက်ခြင်းအကျိုးပေးပါတယ်မိသားစုတွေကတယောက်ပြီးတယောက်ကျမအင်ညာတွေလည်းကြုံရတတ်တယ်အင်ဂျင်နီယာလုပ်ငန်းဖက်ရှင်ဒီဇိုင်နာသင်တန်းကိစ္စတွေလည်းသတင်းကောင်းကြားပါမယ်အကြီးအကဲလူကြီးတူမှာ ဆရာသမားတို့ရဲ့အကူအညီကောင်းထောက်ပံ့တွေလည်းရရှိပါလိမ့်မယ်။မိတ်ဆွေရင်းတွေညီကောင်မောင်နှမတွေအတွက်ကတော့စိတ်ညစ်ရပါမယ်။အထူးမြစ်ဆောင်ကန္နာကလူတွေရေဘေးနဲ့ကလေးတွေကိုဂရုစိုက်ပါ။မိမိတလေးဆက်နေကြောင်းတပါးသူရှမ်းစိုက်ပျိုးများပြည့်စည်ခြင်းငွေရော်ပေးရရှင်တွေလည်းကြုံရတတ်ပါတယ်။အရှိရေးအရှိရေးအိမ်တော်ရေးမှာတော့စိတ်ရှမ်းတာရမယ်ရေရရဖះရစင်မှာဂျေဖလားနဲ့ရေတော်ကပ်ပါတက်တူဆု